တရားထိုင်ကိုတူရတယ်လို့ပြောတာကိုကျွန်တော်ကလုံးဝလက်မခံနိုင်ခဲ့ဘူးကွာဒီအဖြေကိုသိဖို့ဟာကဗျာကျွန်တော်ကိုယ်တိုင်တရားထိုင်ပြီးကြင့်ကြံမှတာလင်ဒီအဖြေကိုသိမယ်လို့ပြောတဲ့အတွက်ကျွန်တော်ကိုယ်တိုင်တရားထိုင်ခဲ့တယ်အဲ့တော့တရားထိုင်ရင်ကိုတူရလားမရဘူးလားဆိုတာကိုကျွန်တော်ရဲ့အတွေ့အကြုံနဲ့တွေ့ပြပေးမယ်ဒီလိုမျိုးမေးခွန်းတွေကြတော့ကိုယ်တိုင်ကြင့်ကြံမှသိနိုင်တဲ့မေးခွန်းတွေဖြစ်တဲ့အတွက် yes ကျွန်တော်ကိုယ်တိုင်လည်းတကယ်ကိုတရားကိုကွာနည်းနည်းထိုင်ခဲ့တယ်အဲ့တော့ကျွန်တော်ကဒီလိုမျိုးလေးတရားထိုင်လိုက်ရုံနဲ့ဂေါကွက်စကုတူတွေကရလားဆိုတော့ကကျွန်တော်တွေ့ပြပေးမယ်ကျွန်တော်ကိုယ်တိုင်ဒီလိုမျိုးလှည့်လည်ပြီးတရားထိုင်တဲ့အချိန်မှာကွာနောက်ဆုံးကျွန်တော်ဒါတင်းအင်းရိတ်တာကိုရောက်လာတာပေါ့နော်အဲ့ဒီရိတ်တာကိုရောက်တဲ့အချိန်မှာအောင်ရှင်ရှုွက်တို့မဟုတ်တဲ့သဘောကြီးကိုရှုရတဲ့ရှုွက်တို့အဲ့လိုမျိုးတွေကျွန်တော်ရှုနေတဲ့နောက်ဆုံးကျွန်တော်တို့မဟုတ်တဲ့သဘောကြီးကိုရှုရတဲ့ရှုွက်ကိုရောက်လာတာပေါ့အဲ့တော့ကျွန်တော်လူတွေကဒီလိုတရားထိုင်လိုက်တာနဲ့ကိုမဖိတ်ခေါ်ဘဲနဲ့ရောက်လာတဲ့အတွေးတွေဝေဒနာတွေဆိုတာရှိတယ်ကွာဒီခန္ဓာကြီးရှိနေသေးရတော့အဲ့ဒါတွေကရှိမှာပဲစိတ်ဆိုတာလေကိုအစိုးမရတာဖြစ်တဲ့အတွက်ဒီပေါင်းစုံဆိုတာလေမဖိတ်ခေါ်ဘဲနဲ့သူရောက်လာတာပဲအဲ့မျိုးရောက်လာတယ်ဆိုတဲ့အချိန်မှာပရက်တာမဟုတ်တဲ့သဘောကြီးကိုပိုင်နိုင်နဲ့ကြည့်ပြီးတော့မှရှုရတယ်ကွာအတွေးဝင်လာလို့ရှိရင်လည်းဒါငါမဟုတ်ဘူးဝေဒနာတက်လာလို့ရှိရင်လေကွာဘာပြညတ်မှမတက်နဲ့ဝေဒနာတက်လာလို့ရှိရင်လေပူတယ်အေးတယ်ကျင်တယ်အဲ့လိုမျိုးမကြည့်တော့ဘဲနဲ့အဲ့လိုမျိုးနာမည်တွေမတက်တော့ဘဲနဲ့သူသဘောကြီးကွာသိမလားဒီသဘောရှိတယ်အဲ့ဒီဆိုတဲ့စကားလုံးလေးကိုမတက်တော့တာကွာသဘောအဲ့လိုမျိုးသဘောနဲ့အဲ့လိုခွာပြီးရှုတဲ့အခါကျတော့ဒီဘဝင်မှာကွာလုံးဝကိုရှောင်ကြပြီးတော့မှအေးပြီးတော့မှအဲ့လိုဘဝင်ကြတယ်လို့ခေါ်တာပေါ့နော်အဲ့လိုရှောင်ကြပြီးအေးချမ်းလာလိမ့်မယ်ဘုရားလူကြီးကကြည့်လို့ရှိရင်တော့ကျွန်တော်တို့ဒါတဲအေးရိတ်တာဝင်ဘူးတယ်လို့ဆိုသိလိမ့်မယ်ရှူချက်နဲ့ရှူနေတာပေါ့နော်ဒါပေမဲ့ဒီဘဝင်မှာတော့လုံးဝကိုရှောင်ကြပြီးတော့မှကွာအဲ့လိုမျိုးအေးချမ်းနေတာပဲအဲ့ဒီအရာတာကဘာနဲ့မှမတူအဲ့တော့အပေါ်ရန်ကြည့်ရင်တော့သူများတွေကကြည့်ရင်တော့ရှူနေတာပေါ့နော်သူ့မှာဒရဇက်တွေရှူချက်ခေါင်းတွေလှုပ်ပြီးရှူနေလက်တွေကလည်းဒီလိုတွေရိုက်နေတာပေါ့နော်ဒါပေမဲ့မဟုတ်ဘူးအဲ့ဒါအထဲထဲမှာကြောက်တကယ်ကိုရှောင်ကြပြီးတော့ငါမဟုတ်တဲ့သဘောကြီးကိုအဲ့ဒါကျွန်တော်တိတ်ကွယ်မြင်နေတာအဲ့ကျွန်တော်ရဲ့တရားအတွေ့အကြုံပြောပြတာနော်အဲ့လိုမျိုးမြင်ပြီဆိုလို့ရှိရင်ကွာကျွန်တော်တို့ဝစီကန်ဆိုတာလဲသူ့အတူအော်တိုပိတ်တယ်တာယကန်ဆိုတာလဲကွာရှောင်းနဲ့ရှောင်းမဲ့မိုးပေါ်ထောင်နေကုန်းမဲ့နေကွပဲနေကုန်းမဲ့နေဘလိုပဲနေခေါင်းကြီးပဲဒီလိုတဆက်ဆက်ပဲဖြစ်နေလက်တွေပဲရိုက်နေငါမဟုတ်တာဖြစ်တဲ့အတွက်ငါခွာထားတာဖြစ်တဲ့အတွက်အဲ့ကာယကံဆိုတာလဲအော်တိုပိတ်တယ်နော်ကာယကံဝစီကံနောက်ထပ်ဘာကံလဲအဲ့ဒီကံသုံးပါးကွာနော်ဒီအတွေးကံလားအဲ့ဒီအတွေးကံဘယ်လိုခေါ်စိတ်ကွာအဲ့ဒီစိတ်ဆိုတာလဲ तू သွားပြီးခံစားတာဝေဒနာတက်လာရင်သွားပြီးခံစားတာဆိုင်ကယ်တန်ကြားတယ် तू ဆိုင်ကယ်တန်လို့သွားပြီးပြည့်ညက်တက်တာသဘောပဲရှိတယ်ကြားတဲ့သဘောပဲရှိတယ်ဆိုင်ကယ်တန်ရေလို့ရမရှိဘူးကွာအဲ့လိုမျိုးတွေပေါ့နော်အဲ့ဒီသဘောကြီးကိုအဲ့လိုပိုင်မနေရှုလို့အဲ့လိုမျိုးရှုလိုက်တဲ့အခါကျတော့အဲ့ဒီကံသုံးပါးဆိုတာသူအော်တိုပိတ်တယ်ကျွန်တော်ရဲ့တရားအတွေ့အကြုံပြောပြပေးတာတယောက်နဲ့တယောက်ပါရမီကမတူဘူးတချို့လူတွေကြောက်ဒီအယိုးစုတွေမြင်ပြီးတော့မှအဲ့ဒီကံသုံးပါးသူအော်တိုပိတ်နေရတယ်ရှိတယ်သူအယိုးစုကမ္မထမ်းရုပ်မြင်နေတာပေါ့နော်အဲ့လိုမျိုးအယိုးစုကိုမြင်နေတာဖြစ်တဲ့အတွက်သူကလည်းဒီဟာခန္ဓာကိုယ်ကြီးကငါမဟုတ်ဘူးဆိုတာကြီးကိုသိနေတာဖြစ်တဲ့အတွက်ကံသုံးပါးဆိုတာကွာတကူးတကကြီးတော့ပိတ်စရာမလိုသူအော်တိုလုံနေတာပေါ့နော်တချို့လူတွေကြောက်တော့လေဒီရုံးနဲ့နံနဲ့ကိုတဲကွယ်မြင်ပြီးတော့မှအဲ့ဒီကံသုံးပါးသူပိတ်နေတာဖြစ်တယ်အဲ့လိုမျိုးကံသုံးပါးပိတ်တာကိုကျွန်တော်ကဘာကြောင့်မို့ထည့်ပြောလဲဆိုရင်အဲ့ဒီကံသုံးပါးပိတ်မှသာလင်တရားထိုင်ရင်ကုသိုလ်ရတယ်ဆိုတာဖြစ်တာဗုဒ္ဓရှေ့မှာသွားပြီးတော့မှဒီလိုတင်မြင်ခွေလေးထိုင်ပြီးတော့မှဒီလိုမျိုးလေးလက်လေးထက်လိုက်ုံနဲ့ကုသိုလ်ရတာမဟုတ်ဘူးကုသိုလ်ရတာမဟုတ်အဲ့ဒီကံသုံးပါးပိတ်မှသာလင်တရားထိုင်ရင်ကုသိုလ်ရတယ်လို့ပြောတာကံသုံးပါးမပိတ်သေးသေးရရှူနေတာပေါ့နော်ရှူနေတာသူများတွေအထင်ကြီးအောင်လို့တော့ရှူနေတာပေါ့နော်သူများတွေကြည့်ရင်တော့အထင်ကြီးစရာပေါ့နော်အဲ့ဒီလိုဘယ်တော့မှကုသိုလ်မရဘူးသူများကိုကဲ့ရတာမဟုတ်ဘူးအဲ့လိုလုံနေလို့ရှင်ကုသိုလ်မရဘူးဆိုတော့ပြောပြပေးအဲ့ကုသိုလ်ရခြင်းလို့ရှင်ကိုဆိုင်ရန်ကမ္မထမ်းကိုတချို့လူကြောင့်ဓာတ်တွေဘက်မှာအားတာလိုက်ရှင်အဲ့ဓာတ်သဘောကိုကိုအောင်ရှုထားလိုက်လို့ရှင်ရင်အဲ့လိုသဘောတွေကိုမဟုတ်တဲ့သဘောတွေကိုတွေ့လာလိမ့်မယ်ကျွန်တော်ကသဘောနဲ့ထည့်တယ်ပြောတာကကျွန်တော်ကသဘောသမားကွာအဲ့လိုအဲ့ဒီငါမဟုတ်တဲ့သဘောကြီးကျွန်တော်အဲ့လိုပိုင်မနေရှုခဲ့တယ်ပေါ့တချို့လူကြောင့်လည်းရိုးစုတွေရှိတယ်အဲ့လိုရုံးနဲ့ကွဲတဲ့လူတွေရှိတယ်ဆိုင်ရန်ကမ္မထမ်းပေါ့နော်အဲ့လိုမျိုးအချိန်ရောက်မှသာလင်းတရားထိုင်ကုသိုလ်ရတယ်ဆိုတာဖြစ်တာအပေါ်ရန်လေးလုံနေတဲ့ယူရတော့ဘယ်တော့မှရမှာမဟုတ်တချို့လူတွေအပေါ်ရန်သမားတွေပြောပြပေးမယ်အပေါ်ရန်သမားတွေကြောင့်ကုသိုလ်ရခြင်းလို့ဆိုခန္ဓာကိုယ်မှာရှိတဲ့အပေါက်6ပေါက်ကိုကွာပါဇက်ကျိုးလည်းကတ်တရားစည်းနဲ့ကြိုက်တဲ့လောက်ပိတ်နားတွေကိုလည်းတန်ဖိုးတွေနဲ့ကြိုက်တဲ့လောက်ရိုက်နေငါမဟုတ်တဲ့သဘောယူမတွေ့သေးသေးကတော့ဒီခန္ဓာကိုယ်ကြီးကငါမပိုင်ဘူးဆိုတာသူသဘောသူဖြစ်နေတယ်ဆိုတာယူမတိသေးသေးကတော့ကြိုက်တဲ့လောက်ကတ်တရားစည်းတွေနဲ့ပဲပိတ်အဲ့ဒီလူဘယ်တော့မှအဲ့ဒီကံသုံးပါးမလုံဘူးကံသုံးပါးလုံနေဆိုတာတကူးတကကြီးသွားလုံစရာမလိုဘူးတရားထိုင်ရင်ငါမဟုတ်တဲ့သဘောယူမြင်အယိုးစုကမ္မထမ်းနေမြင်ရုံနဲ့နေမြင်သူကသူအော်တိုပိတ်တယ်အဲ့အခါအဲ့ဒီနေရာရောက်မှသားလေတ
တရားထိုင်ရင်ကုတူရတယ်ဆိုတာဖြစ်တာအဲ့ဒီနေရာကိုမရောက်သေးတရွေ့ကတော့ကြိုက်တဲ့လောက်ထိုင်ပဲတော့မှမရဘူးเนาะဆောနာပြောခဲ့တဲ့ကျွန်တော်ရဲ့သဘောတရားနဲ့ပြောပြပေးမယ်ကျွန်တော်ကဒီသဘောဆိုတဲ့အဲ့ဒီတရားနဲ့တွေးခဲ့တာဖြစ်တဲ့အတွက်အဲ့လိုမျိုးဝေဒနာတွေတက်လာတယ်เนาะကျွန်တော်ဆိုလို့ရှိရင်ပေါင်အရင်ကနေစတက်တာပေါ့ဒီပေါင်ရင်းမှဒီလိုချက်ခဲကြီးပေါ့ကွာဝေဒနာတွေကမျက်ရည်တွေတောင်ဘိုးပေါက်ကြတယ်เนาะဒါပေမဲ့စိတ်ထဲမှာအင်မတန်အေးချမ်းနေတယ်အဲ့ဒီချက်ခဲကြီးကငါမဟုတ်ဘူးပေါင်ကနာနေတယ်လို့လည်းကျွန်တော်ကရှုတာမဟုတ်ဘူးပေါင်ဆိုတဲ့စကားလုံးမရှိဘူးနားတယ်ဆိုတဲ့စကားလုံးမရှိဘူးဒီသဘောပဲရှိတယ်သဘောပဲရှိတယ်တွေ့လားအဲ့လိုမျိုးအဲ့ဒီသဘောပဲရှိတာဖြစ်တဲ့အတွက်အဲ့ဒီသဘောကိုခံစားတာလေကိုမဟုတ်ဘူးဒီနေရာတွေရောက်ဖူးတဲ့လူတွေဆိုသိတယ်စကလုံးနဲ့ထုတ်ဖို့ပြောရတာခက်တယ်ကွာတချို့ခံစားချက်တွေကစကလုံးနဲ့ထုတ်ပြောလို့မရဘူးအဲ့လိုမျိုးတွေရှိရနော်အဲ့အတွက်ကြောင့်မို့အဲ့လိုမျိုးဖြစ်နေတာကိုသိတယ်ဒါပေမဲ့အဲ့ဒီဖြစ်နေတာလေကိုမဟုတ်ဘူးအဲ့ဒီနာနေတာလေကိုမဟုတ်ဘူးအဲ့ဒီဂျက်ခဲဖြစ်နေတယ်အဂျက်ခဲဆိုတဲ့စကလုံးကိုမရှိတာကွာအခုကကျွန်တော်ကဒီလိုရှင်းပြနေလို့ဒါဂျက်ခဲဆိုတဲ့စကလုံးကိုခဏဆွဲသုံးလိုက်တာနော်တကယ်တမ်းတရားထိုင်လို့ရှိရင်အဲ့ဒါဂျက်ခဲလည်းမဟုတ်ဘူးနာနေတာလည်းမဟုတ်ထုံနေတာလည်းမဟုတ်အဲ့သဘောကြီးကွာဘယ်လိုသဘောပဲရှိတယ်ကွာဘာနာမည်မှမရှိဘူးအဲ့လိုမျိုးရှိတဲ့အခါကျရင်ဒီနားလေးမှာရှောင်ကြပြီးလုံးဝကိုဘဝင်ကငြိမ်ချမ်းနေလိမ့်မယ်ကွာအဲ့ဒီနေရာကိုရိုက်ဖူးတဲ့လူတွေဆိုလို့ရှိရင်သိလိမ့်မယ်အဲ့ဒီနေရာကိုရောက်မှသာလေကျွန်တော်တန်သုံးပါလုံနေလို့ပြောတာဖြစ်ပါတယ်အဲ့တော့တရားထိုင်လို့ရှိရင်ကုတူရတယ်ဆိုတာမှန်ပါတယ်ဒါပေမဲ့အစောကကျွန်တော်ပြောသလိုအဲ့ဒီနေရာကိုရောက်မှသာလေရတာပါအစောကပြောသလိုအပေါ်ရန်နေပေါ့နော်အပေါ်ရန်ထိုင်နေအပေါ်ရန်နေထိုင်နေလို့ရှိရင်တော့ဘယ်တော့မှရမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်ဒါတဲအင်းရိတ်တာကိုလည်းတွားပြီးစမ်းသက်ကြည့်ပါလို့ကျွန်တော်ဒီနေရာကနေအကြံပေးရှင်းပါတယ်အားလုံးပဲဘိုင်းပဲပါ